Jesuro Shim Ega Mahapanita Mogo Siaro Piaji Amara Puramu Mingala Yita Jondai Night Naseli Yes Satala Chause Netwe Yango Ma Edemia A two hoja Somaro Muato Tudawa Nip Atudawa Quachabu Ne Lupi Tayar Richard Mugo, Japo, Didaction, Yana, Nabi Atu, Atu, Vinyana Atu, Vinyan Baji, Vinyan, Vinyan Richard Mugo, Japo, Combi. Yana Redia, Atu Vinyan Baji, Sanzaro, Village, Taminya. Relation to them. To the other. No problem to the other. Later, no work on the pet. And the answer. The idea to them, where you are on solution, keep your own from the city. To the quad. Good way, but you. Even good enough to use the attitude. Even good or pressure move. Give good or after the young serious good pressure move. That's how they are to move. Pressure move. Another young guy, another teacher. Another young guy. Naga Suka. Come here, having Diana, the art of the book to me. Richard Mugoka. Richard Mugoka, Venezuela, Naga Jongia, Naga Suka. That's the matter. Richard Mugoka, out of the Canadian. Richard Mugoka, out of the book, Canadian. And I can Pakistan, Mumbai, Singapore, Canada, Canada. Where is the Guru Canada? Where is the Guru Canada? Canada is Pakistan. Ball. Ocean ball. Where is the Guru Canada? Where is the Guru Canada? Tudavari Atavana. Atudavari no quality. Tudavari Atavana. Atudavari no quality. Tamatava. Tudawa Riatava. Ratani. Atudawa Buddhism. Ratani. Tudavari Atavana. Samyu. Azuka Wabu no, the view. Only Hanaji, the answer of the Buddha, Hanaji, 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 Azuka Wabu. The other of the Buddha, Hanaji, together with Gita, Tudavari about culture, a real about a million taxi. For good is a million taxi. Sanawura. Put it in a million taxi of the union area. A real array because of the million taxi of the union area. Sanawura. Union Sanawura. Sonamana. Area in Bunara Forest. I can never go on. What is a Buddhism? Buddhism alone, Kokana never could see. Dharmikan never see. The Buddhism alone. Buddhism alone, I can never see it. Kanamana is illegal. Punguka. Kanamana is illegal.
မျိုးလုံးနဲ့ကြည့်တယ်ခန္ဓာမှန်ကြည့်ပုထုဇဉ်မျိုးလုံးနဲ့ကြည့်ပုထုဇဉ်မျိုးလုံးနဲ့မိမိခန္ဓာကြည့်ကြည့်ဒီဘဝခန္ဓာကြည့်ကြည့်ကြည့်လိုက်လို့ရှင်ကာမမာနဒိဋ္ဌိကအရေးကြီးဆက်ဘောကြပုထုဇဉ်မျိုးလုံးနဲ့မိမိခန္ဓာကြည့်ကိုကြည့်ကြတော့သာသနိခန္ဓာကြည့်ကြတော့သမုခန္ဓာကြည့်ကြတော့ဘာယုတ်ဒီဆက်လာတော့မျိုးလို့ရှင်ကာမမာနဒိဋ္ဌိအသုံးပြုဆက်လာဒါပုထုဒါကမိမိခန္ဓာကြည့်တဲ့အခါကျတော့ငါလုံးနေမသေးဆောင်းလာငါဘုရားလူစင်ကြရှိတော့ဘုန်းကြီးရကောင်းဖို့ကပဲမာနရည်တွေဆက်ပုဂ္ဂိုလ်တော့ကိုကျင်ရတယ်မပေါ့သနာရည်ကိုမထုတ်ဒါပြန်ဘုရားရှင်မျိုးလုံးတက်ကြည့်လို့ချင်းကိုယ်ခန္ဓာကိုဘုရားရှင်မျိုးလုံးတက်ကြည့်ရင်ဘာရည်သုံးခုထွက်တော်မူရဲ့မင်းတို့ရသနာမနတိသနာမနတိရေသုံးခုထွက်ဒါအသုတ္တဝါဘုရားရှင်မျိုးလုံးဟုတ်အသုတ္တဝါအကျမ်းဉာဏ်ရှိတဲ့ဘုရားရှင်မျိုးလုံးဒါရင်အကျမ်းဉာဏ်ရှိတဲ့ဘုရားရှင်မျိုးလုံးနဲ့မိမိခန္ဓာရှိရှိတောင်းမိခန္ဓာရှိရှိဓမ္မမခန္ဓာရှိရှိဓမ္မမနတိရှိဆက်ရှင်းသနာမနတိရှိဆက်လာတယ်သနာဥပါဒံကံသတိတရမရဏသံဃာကြီးကရှင်းတော်လို့လာသွားမယ်ဒီကောင်ဗန္ဓလုံးတက်ကြီးလို့သောက်ရှိတော့ပါလေအတုတဝါဘုဒ္ဓကြားနေရှိတဲ့ဘုဒ္ဓကြားနေရှိတဲ့ဘုဒ္ဓရဲ့မျိုးလုံးကြိုက်ကြည့်လိုက်တာတခါလဲသနာဥပါဒံကံသတိတရမရဏသောကပရိဒီဝဒုက္ခဒုမနတဝိဇ္ဇပိစ္ဆေသင်္ခါရဒီတော့သောပိကာလမြေရင်းကြတယ်လို့ဆက်တယ်အမျိုးလုံးတက်ကြည့်ရဆိုတော့သိကြတယ်အတုတဝါဘုဒ္ဓအတုတဝါကျမ်းဘုရားရှင်ဘုရားရှင်မျိုးလုံးတက်ကြည့်လိုက်မယ်ဆိုလို့ရှိရင်ပုဂ္ဂိုလ်နဲ့ရှိရှိဒီဘာခန္ဓာရှိရှိရှိနေတဲ့ခန္ဓာရှိသနမနဂိတိဒီတော့သံဃာချက်နေတဲ့ရေရောင်းနေစပေါ်လာပြီးသနာဥပါဒမာနဥပါဒဒိဋ္ဌိဥပါဒမလာဘူးလာရင်သံဃာချက်သေးတယ်သံဃာချက်တော့ဘာမျိုးလုံးတက်ကြည့်လို့ဒီကဲလို့သံဃာကြီးလေရပါလိမ့်လို့လို့ကိုယ်ရှင်မေးလို့ရှင်ဘာမျိုးလုံးတက်ပုဂ္ဂိုလ်ကြီးမျိုးတက်ပုဂ္ဂိုလ်ကြီးကြည့်တဲ့ခန္ဓာရှိတယ်ကြည့်တဲ့ခန္ဓာရှိတော့ဒါချမ်းသာဒီကနေ့ချမ်းသာဆင်လာလို့ဘုန်းကြီးပြောတဲ့အရိယာသာဟုတ်အရိယာဒီကာနာဤတာဝကမျိုးလုံးကိုတတ်မကြည့်ဘူးကလပ်ပတ်လို့ဒီတန်ခါရဲ့ဒီလိုဝိုင်းနေဝိုင်းရမယ်ဆိုတာဒါဖြင့်ငါတို့ဒီနည်းမပြန်လို့ရှိရင်တော့မတော်ငါတို့ပါလာအသုတဝဘုဒ္ဓဇနာမျိုးလုံးပါလာတယ်အသုတဝဘုဒ္ဓဇနာမျိုးလုံးတော့ပါလာပြီးကြတာမျိုးဆိုတော့သံဃာကိုကျေရပေါ်နေမြစ်စီလုံးစီဝိုင်းဖို့ဆိုတဲ့မျိုးလုံးပါကျမ်းကောင်းပြီဒီကပြန်ဒါကြောင့်ရှင်ဘုရားဟောတယ်ဟိုအဖီးလည်းငိုးရှင်ပြန်လို့တော့ပုဂ္ဂိုလ်မှန်ကြည့်တယ်မှန်ကြည့်တယ်ရှင်ပြန်လည်းမှန်ကြည့်ရမှန်ကြည့်လိုက်တော့မှန်တယ်အရေးပေါ်ငါချိုးကြတယ်ငါလေပြီးလိမ့်ကြတာပြည်ပြီးသားတယ်ဆိုပြီးကြတာသနာမနတိတွေဆက်ငါချိုးကြငါပြုရင်ဆိုရင်နေရာကြတာငါယူတော့ဝင်နေတယ်မလာဘူးမှန်ကြည့်လိုက်ကြဘုရားရှင်မျိုးလုံးတက်ပြီးမှန်ကြည့်လိုက်သနာမနတိတွေဆက်ဒါရီသံဃာမှာဒီလိုကြီးမှန်ကြည့်ရရဲ့လို့သနာမနတိတွေဒီတရားတွေကသံဃာချက်တင်ပွားများအောင်လုပ်ပြီးကြတာလုံးဝဝတ်လောဘောမျိုးပြင်ရအောင်ဒီလိုကြီးပဲလုပ်တယ်။ဒါကဒီလိုမျိုးကြီးဘုရားတရားဓမ္မကြီးမှတ်တယ်
အသုတဝါဘုဒ္ဓသနာမျိုးလုံးနဲ့တက်ကြည့်လို့သိရတယ်ဖြစ်ဆိုသုံးနိုင်လားအသုတဝါဘုဒ္ဓရှင်းမနော်အဲ့တော့ဟုတ်ကဲ့ကြီးခန္ဓာကိုယ်ကြီးကမှန်နေတယ်အကျမ်းနဲ့ရှိတဲ့ပုဂ္ဂိုလ်တော့ဘုဒ္ဓဆံတယ်ဘုဒ္ဓရှင်ကြီးခန္ဓာကိုယ်ကြီးဆိုမာဝကြီးလို့အကြည့်တော့မှန်တယ်ဘုဒ္ဓရှင်မျိုးလုံးလိုက်တက်ကြည့်နေတယ်ငါ့ကိုငါ့ကိုဆက်မဆက်ပါနဲ့ဆိုရပါမရဘူးဒီလိုမျိုးလုံးကခန္ဓာကိုယ်မှန်ကြီးကိုကြည့်ခန္ဓာကိုယ်မှန်နေတယ်ခန္ဓာကိုယ်မှန်ကြီးကိုဒီလိုမျိုးလုံးကြပြီးကြတာရှိရလို့ချင်းငါနေရာကြတာပဲငါပြောတာပဲငါဘုရားလူသင်ကြမလို့ပါဘူးငါဘုရားမှမကြသေးပါဘူးမလားဘူးဒါကမျိုးလုံးတိုက်ကြည့်ကျမ်းနဲ့မရှိတဲ့ဘုရားရှင်လည်းကျမ်းဟုတ်ဒါဖြင့်သူတို့ပြင်ရတယ်သုတ္တဝါရိယတောက်ပါလို့ဆိုနော်သုတ္တဝါကျမ်းနဲ့ရှိတော့အရိယတောက်ဆိုအရိယတောက်သားတွေမြင်တက်ကြည့်တယ်တက်ကြည့်ရတဲ့ဆိုတော့ဒီရဒီတနေ့ငါကတော့မှဒီကံပါဝိညာဉ်လေးပေါ်လာဒီကံပါစိတ်ကလေးပေါ်လာတဲ့ဒီကံပါသူကခန္ဓာမရှိနေတာလေဒီခန္ဓာမရှိနေတာပါပဲခန္ဓာရဲ့ရှိခိုင်းတဲ့ခါကျတော့နိစ္စဒုက္ခအနတ္တလေးကိုအရေးချက်ဆင်းရဲတော့ငါဆိုတဲ့ဓမ္မမနတိရှိအရေးချက်ပြီးသုတ္တဝါရိယသောကံမျိုးလုံးတက်ဘုဒ္ဓဝါကျမ်းမြင်ရှိတော်ရိယတောက်တော်ရိယတောက်သားဝါဂရိယတောက်တိုင်းမျက်လုံးဆိုတဲ့ကျင်းနဲ့ကြည့်ရပြန်တော့လေမိစ္ဆဒုက္ခအနတ္တအရေးကြီးကျမ်းဒါပြန်သနာမာနဒိဋ္ဌိခန္ဓာကအဘုဒ္ဓဝါဘုဒ္ဓဇနာမျက်လုံးနဲ့ခန္ဓာကြည့်လိုက်တဲ့အခါကျတော့သနာမာနဒိဋ္ဌိကိုပတ်တင်စားတယ်သုတ္တဝါရိယသောကောဆိုတော့ဒီတရားနာပြီးမှခန္ဓာကိုယ်စာရေးပြီးတဲ့ခါကျရင်အကောင်းတဲ့နေရာကြီးအလတ်ဆန်းနေရာကြီးစိတ်ကလေးကြီးပဲတွေ့တယ်အိဋ္ဌာလေးကြီးပဲတွေ့တယ်ဒီလိုတွေ့လာလို့ရှိရင်သုတ္တဝါရိယသောကောမျိုးလုံးတက်တယ်ဆိုတော့နိစ္စယုတ်ဒုက္ခယုတ်အနတ္တယုတ်ဒုက္ခသစ္စာယုတ်ကိုဆက်တယ်လို့မှတ်တယ်ကြည့်လို့မပေါ့ရှင်းရကြည့်လို့ပေါ့ဟောတာသမဏကဏမနလေးခုနနေတဲ့ဒုက္ခနဲ့ဆက်တယ်ဘာကွာတော့တာလဲမသိဘူးအကျမ်းနဲ့ရှိတဲ့ပုဂ္ဂိုလ်မျက်လုံးအကျမ်းနဲ့မရှိတဲ့ပုဂ္ဂိုလ်မျက်လုံးပါခန္ဓာအကျမ်းနဲ့ရှိတဲ့မျက်လုံးနဲ့ရှိတဲ့အခါကျတော့ဒီခန္ဓာလေးရှိတယ်ခန္ဓာလေးကမှမရှိတာမိစ္ဆာဒုက္ခအနတ္တဆိုတဲ့အရေးကြီးတယ်ဟုတ်ပါအကျမ်းမရှိတဲ့ကတော့ဒီခန္ဓာဒီလိုမှရေးပြတဲ့အခါကျတော့ငါနေရာကြတာငါဘုရားလူသင်ကြမလို့ဘူးငါကိုယ်ငါသင်ကြမင်းရဲ့ရှိပါသေးတယ်ဆိုတော့တဏှာမနဲ့ကြည့်မလားဘူးကောင်းပြီဒါဖြင့်ဒီတဏှာမကဒီခန္ဓာကြောင့်ဖြစ်တယ်ဒီခန္ဓာကြောင့်မိစ္ဆဒုက္ခအနတ္တဆိုတဲ့လက္ခဏာတွေကိုပေါ်လာဒါဖြင့်ဒီခန္ဓာတွေနှစ်ဖက်ရောလို့မှားတယ်ဟုတ်လားနှစ်ဖက်ရောလို့မှားတယ်အပေါ်လုံးကျင်တဲ့ဒီခန္ဓာကြောင့်နိဗ္ဗာန်ပေါ်ကျင်လို့ရှိရင်ဒီခန္ဓာကျေးဇူးပြုကြောင့်သွားမဆွနိုင်ဘူးဒါဖြင့်သိတဲ့ခင်ဗျားတို့ကိုတရားနာတယ်ဆိုတာအကျင့်မှန်လို့ပဲညာဘောပါအကျင့်မှန်လို့ပဲညာတာပါဒီကျင့်မှန်လို့ဆိုတာလည်းရဲစုပေါ်မှာတရားဟောနေတဲ့ဆရာသမားနဲ့တွေ့ကြုံမှာဟောင်းတဲ့ငါးလေးရတယ်ရှိဦးမှာဒါရှိမှသာလေမိစ္ဆာယဒုက္ခယနဲ့တည်းခန္ဓာရှိတဲ့ဆိုတော့ခန္ဓာလည်းဝိညာဉ်ရှိတဲ့မိစ္ဆာလို့ရှိတယ်စိတ်ရှိတဲ့မိစ္ဆာလို့ရှိတယ်ကျန်တဲ့ပညာလေးရှိတဲ့မိစ္ဆာကိုခန္ဓာတည်းကိုတွေ့တယ်ဆိုတော့ဒီက
में लोग नहीं जना मना भी सोचा नहीं देखा नहीं चलू खाने का ये पुलिस में ताकि लेती हैं पुलिस में ताकि खाना को मांगी गिरे लेती हैं जना मना देखिए ये बुद्धवादी अल्लाह को सुनते जान यादो तो कोई सामान्य ही करा दिखाना की लगी खाना मांगी की वालों ने नहीं कर करना चाहिए सब सब भगवान नहीं कर करना चाहिए कि कर रहा ही नहीं कर करना चाहिए कि कर रहा नहीं कर रहा दुख कर रहा ना कर रहा दिखाना दो ऐसी वाला तो ये नहीं आना तो जाओ जना मना देखी नहीं है नहीं कर करने तो लगना रहेगा आपको बहुत बड़े खाजर दिखेगा जना मना देखिए न कम सो लेकिन अरिया नरम चाहिए समझते पूरी नरम चाहिए जना उबारण का सभी ब्राह्मण ना सब सब भाषा द्वारा मेरे खाना की जना दूर गए नरम का खाना की जना नरम आज का बुद्ध जनवास है ज्ञान में बुद्ध नरम नहीं जना मन भी बुद्धवादी अल्लाह को सुलझते हैं आरंभ हो जाएगा जना मना भी मला गए ने नहीं कर करने चाहिए कि बहुत ये मन छत ये ले दिया उसे मन छत मन खाना ये ले गयो पूरी जंगल में ताजी रिया में ताजी चलिए पुरुष नरम का जिले की खाना वो मत मैंने दिया लाभ रिया नरम से आप फिर रिया नरम का चाहिए खाने का खाना चाहिए कि करा पूछा वो निजर खाना चल रहे पुरुष रिया नरम थोड़ी सी रिया नरम रिया मत है हमारी ही मदद हमारी ही मदद फिर हमारे दोस्त फिर जाता नवला में नवरा का निबंध बोलो भागवत है टूटा हुआ ये आपको पाया टूटा हुआ जाने हरिया का इन लोग तो अब का बुद्ध जनों ने टूटा हुआ हरिया को पूछा और Kalau yang kita berumur, tanggal siapa yang kuasa, kami tanggal aku tahu betul kenapa tanggal siapa. Sudah hari atau orang tanggal siapa. Tapi Ria mula dengan bicara. Ria yang mula dari Ria bahasa. Jalan, lawan macam, Ria dari ngelam, ya ada begitu juga. Ria tahu apa itu ngelam tu. Guru yang lagi, sudah jangan kita guru yang ngelam itu yang macam mana ni bawa. Yang saya sempurna. Sudah raya di sana ngapa bukan? Sudah raya demi hati. Sudah raya di sana ngapa bukan? Demi ngapa bukan mana di hati sih? Sudah raya di sana ngapa masalah sih? Sudah raya demi nah hati sana mana di sini? Aci kau sih sana mana di sini coba bukan? Aci mudah sana mana di sini? Era kan sistem ini. Dia cakap. Biasa. Era kan sistem ini. Dia mesti cakap. Kuasa. Bawa. Era kan sistem ini. Dia mesti cakap. Itu jenis sana. Itu jenis sana bicara masalahnya. Kenapa orang tu?
မကြည့်ရတဲ့ရှင်သရဥပ္ပါဒ်ချုပ်ပါမချုပ်တော့ဘူးအဲ့ဒီတော့ကိုတဲ့ခင်ဗျားတို့ဥပဒါယဒီခန္ဓာ၅ပါးပြီးတော့တရားကိုဆွဲပြီးအသမိငါဟုသောတဏှာမနတိဟောတိရှိဉာဏ်နဲ့ကြည့်တဲ့အခါကျတော့သူ့ကိုဆွဲပြီးတဏှာမနတိပေါ်တယ်အရိယဘောကဉာဏ်နဲ့ကြည့်လိုက်ပြီးလို့ရှိရင်အနုပါဒါယဖြစ်ပါတယ်ဒီတဏှာကိုမဆွဲဘဲနဲ့ကြည့်လိုက်တဲ့ဆိုနောက်ကငါအဆောင်ကိုပြုလို့မဆွဲဘဲနဲ့ကြည့်တဲ့တဏှာမနတိချုပ်ပါအဲ့ဒါခင်ဗျားတို့သိတဲ့ဥပဒနာဘာစလို့မှာလုံးဝမေးတော့နိုင်ခွဲရတယ်မိအကြောင်းကျိုးကိုဗန်ရတယ်မိဘုရားအဲ့ဒါကတော့တခါပြောပြကြပါတခါပြန်ကြည့်တယ်နောက်ကလုံးကိုလိုလေးဝါငါ့ကိုအလုံးမြတ်တယ်လို့သိဖို့ပဲဒါမှမဟုတ်ပါဘူးနိုင်ခွဲတာနိုင်ခွဲတာပြီးတာပဲသာယနာနံပါရကကြီးသာယနာနံသာရကကြီးဆိုလို့ရှိရင်ခဏကိုတော့ခိုင်းမှန်းလည်းလုံးမှာရှိတယ်ဒါမှတ်တယ်ပြီးလို့လေခိုင်းမှန်းငါလုံးမှာရုပ်ဒါမှတ်တယ်ပြီးလို့ဒါကမသိတော့ပါဘူးမรู้ခြင်းနဲ့လည်းဒါမှမခေါ်ဘူးဆိုရလက်ကလည်းနိုင်ခွဲပြီးဒါဥပဒနာစလို့ဆံလို့ရှိရင်ကျေးဇူးကနိုင်ရတဲ့ဆက်ပြောနေရာလို့ချင်းသုဘဘာကဘာလို့ရမှာလဲမျိုးလို့နော်လို့ချင်းကျေးကဘာလို့ရမှာလဲဆိုတော့သုတဝါရိယတော်ကမျိုးလုံးတက်ကြည့်ပေါ့သုတဝါရိယတော်ကမျိုးလုံးတက်ကြည့်ရဲ့ခိုင်ကျတော့ကိုခန္ဓာကိုယ်လုံးမှာရှိလို့ရုံးနေတယ်ဘာကြောင့်အကြောင်းကျိုးပဲအကြောင်းကျိုးပဲဘာကြောင့်ကျမ်းကျိုးဆိုတာခန္ဓာ၅ပါးခန္ဓာ၅ပါးဆိုတော့ဒီကနေပြီးတာကကျွန်တော်တို့ဉာဏ်ပြောနေတာပဲသင်္ခါရပစ္စယခန္ဓာ၅ပါးပဲဝိရပစ္စယသင်္ခါရပဲသင်္ခါရပစ္စယခန္ဓာ၅ပါးပဲရှိတယ်ပဲဒီကျမ်းကဒီကျိုးဆိုဒီကျမ်းကဒီကျိုးဒါရင်ဇာတိရဲ့ဖြင့်သင်္ခါဝိညာဉ်တို့ဖြင့်ပြိဿနာဝါတိဖြစ်တယ်ဖြစ်တာဒါကမှသံဃာ့ကပြုလို့ဖြစ်နေတော့ဒီခန္ဓာ၅ပါးကခန္ဓာ၅ပါးမှာ၄ပါးကို၅ပါးကိုပုံနေလို့ပြီးတယ်။ဒီ၄ပါးကို၅ပါးကိုပုံနေပြီးလား။ဒါကငါရုပ်ပဲ။ဒါဖြင့်ဒီနာရဲ့အကြောင်းကျင်းမလားဟိုဆိုပြီးတော့ကျင်းတော့သံဃာကလည်းလည်းနေပေါ့။ဒါဆိုတော့သံဃာဝင်တော့ပြုပြီးပြီလို့။ဒါတော့ဘောရခန္ဓာ၅ပါးမှာငါဘုရားရဲ့နေမှုကိုပြောပါပြီ။နော်ဒါဝိဒါဘုရားဘာလဲနှစ်ခုရှင်းခုပြီးသွားတယ်ရှင်းခုပြီးသွားတော့ကိုတတိယမြောက်လာတဲ့အခါကျတော့ဒီကလည်းတိုက်ဒီကမှပြင်ရဘုဒ္ဓဝါရိယတော်ကောင်းကြလုံးနဲ့တက်ကြည့်ပါဒီခန္ဓာ၅ပါးရှင်းလားဒီခန္ဓာ၅ပါးကိုဘုဒ္ဓဝါရိယတော်ကောင်းကြလုံးဒီကနေ့ငါဖြစ်ဖြစ်ဘုရားငါဖြစ်ဖြစ်ခန္ဓာကိုယ်ကိုမျိုးလုံးနဲ့ကြည့်ဖြစ်မျိုးလုံးနဲ့ကြည့်ရတဲ့အခါကျလို့ရှိရင်ဒီဘုကမှာကိုဒီမျိုးကမှာကိုဒီခန္ဓာဘုန်းကြီးကသုတ်ဒီနေရာရတယ်ရံဒီနေရာနာဒီနေရာတိုက်ဒီနေရာကျွေးတယ်ဒီလိုရှိရတယ်ဒါတွေကတော့အနိစ္စချက်သံဃာတော်မှာဆန့်လာတယ်သံဃာတော်ကဆန့်လာတယ်သံဃာတော်ကဆန့်လာတယ်ဒါတတိယဉာဏ်နဲ့ရှိတယ်နော်ဒီခန္ဓာ၅ပါးသဘာဝကိုဝိညာဉ်ချက်ဝိညာဉ်ရှိစိတ်ချက်စိတ်ကြီးဒါတော့ခင်ဗျားတို့ကိုသင်္ကြန်ပြန်တယ်အဲ့ဒါစိတ်ချက်ရဲ့စိတ်ကြီးဒီရှိတယ်ဒီရှိတယ်ဘယ်လိုလဲဉာဏ်စိတ်ပေါ်လာဉာဏ်စိတ်ဖြစ်ဖြစ်လိုက်လိုက်ခန္ဓာဖြစ်လိုက်ခန္ဓာဖြစ်လိုက်နေတဲ့အခါကျလို့ရှိရင်ဒါခန္ဓာကဘာတွေကိုပြောမလဲလို့မေးလို့ရှိရင်ခန္ဓာကတော့ဘာမှမပြောခန္ဓာကျုပ်ခင်ဗျားတို့ကမဟုတ်ဘူးပြောစိတ်ဘောနဲ့ကျုပ်ရှင်နေတယ်ပြောဒီမှာပြောလိုက်အဲ့ဒီပြောတဲ့နေရာမှာခင်ဗျားတို့ကတန်တိတိဆိုပြောင်းလို့တန်တိတိဆိုပြောင်းသူကမပြောမှာပြောနေမှာခင်ဗျားတို့ကကိုယ်တိုင်မြင်နေပါမညာမပြောကိုယ်တိုင်မြင်မညာပြောဒါကြောင့်တန်တိတိကိုပြောင်းလို့တန်တိတိကိုသာမန်ပဋိစ္စသာမန်ကိုယ်တိုင်ကဉာဏ်နဲ့ပဋိစ္စကိုဉာဏ်ရှိ
ရှင်းပါမန်ကိုယ်ပတ်တိတာဘောဉာဏ်ရှိကိုယ်ရဲ့ဉာဏ်ရှိတာဒီကြတော့ဖြင့်သူ့ဘောကိုပြောသူ့ဘောကိုပြောလို့တော့ကျွန်တော်တို့ကိုယ်ရဲ့ဉာဏ်လို့ရှိရင်ဥပဒနာမဖြစ်ပါဘူးရှင်းခန္ဓာကပြောလို့မပြောတဲ့ခင်ရှိပါဘူးရှိပါဘူးအဲ့တော့ကိုယ်ကတန်တိတိပြောပြအောင်လို့တန်တိတိပြောတာသာမန်ပဋိတ္တဘောလို့မှတ်လိုက်ပါသာမန်ဉာဏ်နဲ့ကိုယ်ပဋိတ္တဘောဉာဏ်ရှိတယ်ရှင်းအဲ့ဒီကဉာဏ်ကြည့်လိုက်လို့ရှင်းရင်နေကြဒုက္ခအနတ္တဒုက္ခသစ္စာဒါပဲတွေ့တယ်ဘာတွေ့ရရှိလဲအဲ့တော့တန်တိတိဘောကိုယ်တိုင်ဉာဏ်ကြည့်ပါဆိုတဲ့တရားသလုံးခင်ဗျားတို့ဉာဏ်လုံးလို့ဒီမှာဖြစ်ဒီများပြောဘုန်းကြီးကဟောတာကြီးပြည့်နေတယ်ဆိုတာမယုံနဲ့ဟောတာကြီးဖောက်ပြန်နေတယ်ဆိုတာမယုံနဲ့ခင်ဗျားတို့ကတန်လေးကြီးပြောဆိုလို့မင်းမရှိသေးဘူးရှင်းလားခင်ဗျားတို့ကတန်လေးကြီးကိုမေ့ကုန်နေမြင့်ကြတာခင်ဗျားတို့မရှိဘူးဒါအလို့ချင်းမတန်းတော့အခုတန်းတော့ရှင်းလားတန်လေးကြီးကိုကိုယ်ရဉာဏ်ကြည့်တယ်ကိုယ်ရဉာဏ်ပုခန္ဓာရှင်းလားကိုယ်ရဉာဏ်ကိုကြည့်မယ်ဒုက္ခဒုက္ခကိုယ်ရဉာဏ်ဆိုတာဉာဏ်ကိုယ်တော့ဉာဏ်ကိုယ်တိုင်နဲ့ရှိတယ်ဉာဏ်ခန္ဓာကြီးကြည့်တာရှင်းကြည့်လိုက်တော့ခန္ဓာကဘာပြောမလို့ဒီလိုဒုက္ခတဲ့မှအနိစ္စဒုက္ခအနတ္တဒုက္ခဒုက္ခတွေပါသူကပြောတော့မှခင်ဗျားတို့ကိုယ်တော်ကြည့်လို့သူကလည်းပြောမှအတ္တလို့ပြောဖြစ်တယ်။ဒါနဲ့ပြောပြီးအတ္တသဘောကျသူကလည်းပြောမှာခင်ဗျားလည်းကိုယ်တော်ဉာဏ်နဲ့အဲ့ဒီတော့မှဘာဖြစ်မလဲအတ္တလို့ပြောဖြစ်တယ်ဒီလည်းမြင်ပါရောဒီလည်းတဏှာမာနဒုက္ခဖြစ်တယ်အတ္တလို့ဘာမှမဖြစ်ဘူးတဲ့လာခွင့်ကိုရသေးရဲ့ဒါအကလည်းမဟုတ်ဘူးဘာမှမဖြစ်ဘူးဇန်ဒီလုံးမဖြစ်ဘူးသနာဥပါဒံကံကနေဒီပါရက်နောက်တော့ရအတ္တဘာလို့အတ္တကိုဖြစ်သွားလဲနေတော့မှမန္တိကိုဥပဒေကဟောရည်ကိုယ်ဉာဏ်လိုက်လို့မိစ္ဆာပဲဒုက္ခပဲအနတ္တပဲသိကမြင်လိုက်ကိုယ်ဉာဏ်လိုက်တယ်ဒီကအတ္တကိုဖြစ်ရှင်းဒါကလည်းမမွေးဘူးလည်းလိုက်ပါလိမ့်ဟာတန်တိတိကမှဖြစ်နေအတ္တကိုမဖြစ်ဒီနောက်တန်တိတိကမှဖြစ်နေအတ္တကိုမဖြစ်မှတ်တော့ပါတန်တိတိကမှဖြစ်နေအတ္တကိုမဖြစ်ဒါဖြင့်ခင်ဗျားတို့ရဲ့ဒီကိန်းကြီးသာယူတော့အတ္တကိုအိတ်တော့ရနားရခဲ့တယ်ဘာလို့လဲဒီလိုဒါပဲခင်ဗျားတို့သိဆုံးလို့တင်ရလို့သိရတယ်သိပါဘူးသိတဲ့လို့ရှင်ဟောဒီခန္ဓာကြီးကိုဟောဒီခင်ဗျားတို့ညာနဲ့ကိုယ်တော်ဉာဏ်ကြည့်လို့ရှိရင်တန်ဋိဋ္ဌိကိုဖြစ်ခဲ့ရှိရင်အတ္တကိုပြောဆိုတဲ့ဓမ္မနာဒိဋ္ဌိကနောက်ကမဆုခံလို့ဆိုမရပါဘူးဘောပါဒီလိုနဲ့ကျင်းတော့ဒီလိုပါဘာလို့လဲတော့ဘယ်ချက်ကိုလားအလုံးစင်ပြတာလားလို့မေးအလုံးစင်ပြတာမဆိုးဘူးလားဆိုတော့ဓမ္မနုပ္ပရိဖြစ်တယ်ဓမ္မနုပ္ပရိဖြစ်သံဉာဏ်ဖြစ်တယ်နော်အလုံးထဲမှာပြည့်သုံးလို့ရှင်မဖြစ်ရတော့ရမ်းလားဒါတော်ရေးကြည့်တယ်ခဏမှတော့လင်းလေးတော့သုံးလိုက်တယ်လင်းလေးတော့ခဏကြိုက်တယ်ခဲ့တယ်ညီငေါ့ရတယ်ပေါ့အမြင့်တော့ပြတ်ရှင်ကြီးတော့ဆွဲလို့ရမယ်ရှင်ဒါတော့ဒါဖြင့်ဘုရားဝေကြလို့ရှင်ဥပ္ပန္နဉာဏ်ငယ်ကြီးဘာလို့ခိုင်းလို့ဘုနိုင်ရတဲ့ပုဂ္ဂိုလ်နိုင်ကိုပြီးဘာလို့အကြောင်းကျခွဲရမယ်ခွ
ပြီးဆက်တာတစ်ခါဆောပြီးကြည့်တယ်ပဲ။ကြောင်းကျဆိုတော့ပြစ္ဆုတ်မှုကဒီအကြောင်းတော့အကျိုးပဲ။ဟုတ်လား။အကြောင်းဒီကျိုးတဲ့မှာခန္ဓာငါးပါးနိုင်ဆိုလို့ရှိတယ်။သာသုပါရမှာသာသုကံလေးကတော့ကဘာမှဘုရားဘာကမှမလိုတော့ဘူး။ဘာနဲ့စမ်း။ဘာနဲ့ကြိုက်ဟုတ်လား။ဉာဏ်မျိုးတွေဆိုရင်ဉာဏ်ပြည့်စုံတဲ့ဉာဏ်ပြီးလို့ရှိရင်တန်ဋိကကသာစပြီ။ပေါ်တော့ဒါလို့ရှင်ပေးနေတယ်။ဘုရားရှင်ငါတို့ဘောရိစေနာပြည့်စုံတဲ့ဉာဏ်ငါဆောင်ပြီးပြီတော့ငါဆောင်ဉာဏ်နဲ့မှမကျုံပြီးနေတာပြီးလို့ကျန်လာတာပြီလို့ပဲလား။ပြီးလို့ငါတို့ကတော့ဘောဗျာတစ်ခါပြောတော့ပြီးတာ။ကျင့်လို့ရတော့ဘာလို့ဆိုတော့သံဃိကောသာဘုရားကသံဃိကောသာကိုယ်ရင်းမရှိဘူးဘုရုကိုယ်ရင်းကြည့်ရအောင်ကိုယ်ခန္ဓာ၅ပါးကိုယ်ဉာဏ်နဲ့ကိုယ်ရင်းကြည့်ကိုယ်ခန္ဓာ၅ပါးကိုကိုယ်ဉာဏ်နဲ့ကိုယ်ရင်းကိုယ်ရင်းဉာဏ်ကိုယ်ဉာဏ်ဟာကိုယ်ကိုယ်ရင်းနေတာပဲဒီငါးကြောင့်ငါးရက်တည်းကွာဒီနေ့ဒီကြောင့်ငါကိုယ်ရင်းနဲ့ကိုယ်ရင်းရှင်းနေတဲ့ဒီမျိုးကိုကွာကိုယ်နဲ့သုံးတယ်ဒီလိုမသုံးဘူးရှင်းရတဲ့ပရမတ်ဖိုက်ကြမသုံးတယ်ပရမတ်ဖိုက်ကြတော့ဘုရားမှန်တယ်ဆက်ကိုသွားလို့တရားရှိကိုဒါတရားရှိကိုသုံးဖို့ရတယ်သုံးဖို့ရတယ်ကြည့်တော့တော့အကြည့်ဆုံးသုံးချနေသုံးချမယ်ဒီလိုရှိနေတဲ့သုံးချဒီနဲ့သုံးချဘာကြကြည့်ဆုံးတော့သုံးချပြီးဘုရားနာမကိုသုံးချနေတယ်မချက်တော့ဒီကုသိုလ်တော်ကိုလုံးတရားကတရားကစားလို့ဒါကုသိုလ်သုံးတတိတိပူကြတာလေဘလောက်လဲဒီကကဘုရားနေနဲ့အဲ့ဒါမှလည်းဘုဒ္ဓမှာငါ့ကိုသုံးကြတယ်နော်အဘိဓိနဲ့သုံးချပါလို့ဒီကဆက်ပြန်ပြီးတော့ခင်ဗျားတို့ကြည့်ဆုံးတော့သုံးချတော့မြည်တယ်ကျင်းရစားလို့မှသိမှတ်တယ်ညမှာတန်လေးဒီဘောစားလို့ပါဘောကြအသေးချာမှတ်ဒီရဏပရိညမှာတန်လေးဒီဘောစားလို့ပါဒီရဏပရိညမှာတန်လေးဒီဘောစားလို့ပါလို့ဒီကြလိုက်တယ်အလုံး30မြောက်သွားပြီလေဒီခွန်ကြီးမြောက်သွားပြီအလုံး30မြောက်သွားပြီနာမယောဂိကဉာဏ်ပြီးခဲ့ပြီဒီစေဝရိကဉာဏ်ပြီးခဲ့ပြီဟုတ်လားသမထနာဥပ္ပယရတယ်ကြာ။ဒါသမထနာဥပ္ပယရတယ်ချုပ်ပါတယ်။ဒါသမထနာဥပ္ပယရတယ်ဆိုတော့ဉာဏ်ရှင်နဲ့ပြောနေတာ။ဒီဉာဏ်ရှင်တွေသုံးပါတော့လို့ပြောတဲ့အခါကျတော့ဥဒ္ဒနဲ့သံသိစီကိုချင်းသုံးတော့ကိုယ်တိုင်ဉာဏ်သုံးကိုယ်တိုင်မြတ်လည်းရှိတယ်ဒုက္ခလည်းရှိတယ်မေတ္တာရှိတယ်ကိုယ်တိုင်ဉာဏ်နဲ့ရှင်းရှင်းခင်ဗျာမဉဏ်မရသေးများတယ်ဥပဒနာဉာဏ်သုံးမဉဏ်မရဥပဒနာဉာဏ်နဲ့သုံးတဏှိကိုတော်နေဆုံးကျမ်းမှာတဏှိကိုသာမန်ကိုယ်ရင်ပတ်ကြည့်တယ်မြင်ရမယ်ဆိုတော့ဒီကနေ့ကြီးမှာပြည့်ရတယ်ဆိုတော့သာမန်ပတ်ကြည့်တယ်ဆိုတော့ကိုယ်ရင်ကြည့်လိုက်တဲ့အခါကျတော့စိတ်နဲ့ကြံ့မှာတော့ဥဒ္ဒနိုင်လို့ဆင်းပါကြည့်သေးတယ်ဒီအားဖြင့်အဲ့ဒီကနေတက်ကြည့်တော့ခဏမျိုးလုံးတွေဆိုရင်လည်းရတယ်ဒါနဲ့တွေ့တာကျင်းရုံနဲ့တရားတွေတော့တွေ့တော့ဒါလေးလည်းသာနိုင်သံသိပြီပေါ့သာမန်ပတ်ပြီတော့ဒီလိုဒီနေ့ကမဟုတ်တော့ဘူးကိုယ်တိုင်ကိုမြင်တာဒီကိုယ်ခန္ဓာသိမှုကြောင့်ဒုက္ခသစ္စာကိုတွေ့တယ်ဒီမြန်ပြန်ဒီလိုဘာမှမတွေ့တော့ဘာဘူးဆိုတော့မှခင်ဗျားတို့ဒီသံသိပြီတော့ကြောင်းဖြစ်သဘောပါသံသိပြီကိုသာမန်ပတ်ပြီလာမန်ကိုပတ်ကြည့်တဲ့ပုံမြင်ပါတယ်။မြတ်တဲ့တရားမြင်ပါတယ်။ကျမ်းအဲ့ဒါမြင်လို့ရှိရင်ခင်ဗျားတို့ရုပ်ပါတယ်တန်လေးပြောပြီးတော့ဒီလိုပါရတယ်။ဘာပါလဲ။ဟုတ်တရားကဒီပေါ့ပေါ့တရားလို့ဒီပေါ့ပေါ့ကြည့်တယ်။ဒီခန္ဓာကြီးကဘုရားကတဏှာမာနတိရှိနေအများနဲ့မြင့်မှာအဖြစ်ဆက်မဆက်ဘူး။လာသေးသလားကိုယ်ရင်းနဲ့ညာဟောဒီမဲ့ငါးပါးနဲ့ကိုယ်ရင်းညာလိုက်ပါဘူး
ဒါကဒီလိုမျိုးတော့မလာဘူးဒါဖြင့်မကောင်းတဲ့တရားမလားကချက်ချင်းကျိုးပြတာဒီမှာငါးပါးကချက်ချင်းကျိုးပြတာပေါ့မကောင်းတဲ့တရားသုံးမလားမဆိုနိုင်ဒါဖြင့်တန်လေးကြီးကိုဖြစ်လို့အတ္တကြီးကိုဖြစ်တန်လေးကြီးကိုဖြစ်ဘောတန်လေးကြီးကိုဖြစ်ရှင်းဒါနဲ့တန်လေးကိုလို့ဘုရားခင်ဗျားတို့အလိုရှိတာအတ္တကြီးကိုလိုရှိတာဟုတ်ဒါမှမဟုတ်ပြောရတာလိုရှိတာဟုတ်ဘူးလားအဲ့တော့အတ္တကြီးကိုရင်လို့အတ္တကြီးကိုဖြစ်တဲ့တရားရှိရလို့ရှင်အတ္တကြီးကိုဖြစ်အတ္တကြီးကိုဖြစ်အောင်လုပ်တဲ့တရားကိုလို့ဆိုတော့ဇန်တိကိုရှိရဖြစ်မှာအတ္တကြီးကိုဇန်တိကိုကမဖြစ်လို့ရှင်အတ္တကြီးကိုဒါလို့ဆက်မှာလေတဲ့ခင်ဗျားတို့ဒီလိုလိုနဲ့ပြင်ကြရင်လှုပ်ရှင်နေကြာဆိုလို့လှုပ်ရှင်ဆိုင်ဘာလို့လဲကဟောလားကဲဒါဖြင့်ဇန်တိကောမဖြစ်ဘဲနဲ့အတ္တကြီးကိုဖြစ်နိုင်ပါမလားလို့ဥပ္ပန္နေဇန်တိကိုဖြစ်မထားဘဲနဲ့အတ္တကြီးကိုဖြစ်နေရင်တော့သာမန်ပဋိတ္တဘောဆိုသာမန်ကိုယ်ရင်ပဋိတ္တဘောဒီနိစ္စဒုက္ခအနတ္တဒုက္ခသစ္စာကိုသာမန်ကိုယ်ရင်မြင်မှလာတယ်ကိုယ်ရင်ကမနဲ့မြင်မှလာတယ်ခန္ဓာနဲ့ဓမ္မနိဒတ်တာဆိုတော့ဓမ္မအချင်းဆက်နေတဲ့ပဋိစ္ဆေသမုပ္ပါဒ်တဏှာဥပါဒ်ဆံနေရည်ဆိုတာမရဏကိုအဆုံးချုပ်တယ်ချုပ်တယ်ဒီနေ့တော့ချုပ်တော့အတ္တကြီးတော့သာဝနဲ့ပြည့်ပြည့်ပြည့်ဒီလိုဆောင်းနဲ့ချုပ်တယ်လက်နဲ့မလုပ်ပါဟောဒီကလည်းဇာနေကြီးပြောတယ်ဟောဒီကအကတ်ပြောတယ်ဇာနေကမှာအကတ်ပြောဟာဇာနေကမဖြစ်ရင်လည်းအကတ်ပြောလို့ဖြစ်တယ်ဒါဆိုဇာနေကအကတ်ပြောကိုဥပ္ပန္နကိုရှင်းတော့မှဒီကအကြောင်းကိုပြောတော့ဟိုဇာနေကိုပါကြောင်းအကတ်ပြောချုပ်ရှင်းတယ်ဇာနေကြီးကမပါရင်အကတ်ပြောတာတဲ့ဒီလိုတတ်ပြရမယ်ဘယ်ကစားမှာတုံးလို့တတ်တယ်ဘုန်းကြီးမေးလို့ဒါနဲ့မတွင်ရင်သံဃိတိကလည်းလောက်သွားဘာလို့ပြောဟုတ်ကြသံဃိတိကသာမန်ပဋိတ္တကိုယ်ရဉာဏ်မှာကြည့်ပြီးတော့ပုဂ္ဂနာကိုပုဂ္ဂနာကိုယ်ရဉာဏ်ကြည့်ဒါကြောင့်စကားရှိခဲ့တယ်သုတ္တဝါရိယကတော့ကောင်းတယ်လို့မရှိပါဘူး။ဟုတ်။စကားလည်းစိုက်ရတယ်။သုတ္တဝါကျမ်းမြင်ရှိတော့အရိယသာကောအရိယသာကမျိုးလုံးမရှိ။အရိယသာကမျိုးလုံးနဲ့ပါဏံပတ္တိတကိုဖြစ်ပြည့်စုံတယ်။ဟုတ်ကဲ့။ပြည့်လိုက်တော့ဘာတွေဖြစ်မလဲ။တတ်ထတာလည်းအရိယမျိုးလုံးတတ်တာပြည့်။အဲဒီတတ်တဲ့မျိုးလုံးနဲ့လည်းဒီမျိုးပြောတဲ့ကြောင့်မှန်းကြည့်တာကိုကိုယ်တိုင်ကိုယ်ခံနေဖြစ်။ပါရစေဖြစ်တဲ့ဟာဒီရှိတာကြည့်ပါဘောဟုတ်ဘူးရှိတာကြည့်ပါဘာမရှိတာကြည့်ပါဒါဖြင့်ဒီကနေ့ကြည့်ကြရတယ်ဘုရားရှင်သရာတိသရာယုံကြည်ပြီးတဲ့ဒီမျိုးလည်းမဟုတ်တော့ပါဘူးနော်နှိမ့်တဲ့ဝိသိတဲ့ဒီမျိုးလည်းမဟုတ်တော့သရာတိပစ္စံကြားပြီးလည်းမဟုတ်တော့ဘူးဒီကဆုံးဖြတ်ပစ္စကတိသရာတိနုဒရာတိရုပ်တိအကာရဝိရဒေတိဝေဒနာဆံတိပစ္စကတိဒီလိုရမှာဒါသရာတိဆိုတာဝိချာပြီးဘောလို့ဒီဟုတ်ကဲ့အနုဒရာပြည့်ပြီးရဲ့သင်ကြားပြီးဟုတ်ကဲ့ပြည့်ပြီးရဲ့သင်ကြားသင်ကြားပြီးချုပ်ပြီးဟုတ်ကဲ့လရတိရုပ်ရှိဘုရားနဲ့ကိုယ်ဒီဟုတ်ကဲ့ငါတို့ကြည့်လို့ဆက်တယ်တုံးနေတယ်ယုံကြည်ပြီးရဲ့အနုဒရာသင်ကြားပြီးဟုတ်ကဲ့နှိမ့်သက်ပြီးဘောရနဲ့တည်းပြီးဟုတ်ကဲ့ရုပ်ရှိဆိုတော့ဘောရနဲ့တည်းဘောမနဲ့ကိုကျင်နေတာဥရဘတဲ့တမ်းနဲ့ရှိဘူးဘောမနဲ့ကိုကျင်နေစံကူစံကူအကြံပြုတယ်လည်းမထင်တော့အဲ့ဒါအာကာရပြုရတယ်ဒါလည်းမဟုတ်ဘူးယုံကြည်ပြီးလေကျင်ရမယ်
နှစ်သက်တယ်သင်ကြားသည်ဆိုရရတောင်းနဲ့စက်ကြံပြီးပြီဆိုရရကြံပြီးလိုက်ပြီဒိဋ္ဌိအမှားသိပြီကျန်ငါးသိကျန်တော့မှသာမန်သိရောက်အောင်ဒီသာမန်သိရောက်မှာအကလိတာလားငါးသိကိုကျန်အောင်ဒီပါတယ်ငါတို့ကတော့ဘယ်လိုလဲဘယ်ကတော့ပြန်ပြောရမလဲငါတို့ကျန်တာနော်ဆရာသမားဟောတဲ့ယဉ်ကျေးပြီးတယ်ကိုယ်တိုင်သိဖို့သိချင်တယ်ကိုယ်ကဆရာသမားကယဉ်ကျေးပြီးတယ်အဲ့တော့ကိုယ်တိုင်သိကြကိုယ်တိုင်သိကြမကြဘူးနော်နှစ်ဒရာရုပ်ရှိနှစ်သက်တယ်ကိုယ့်ကိုနှစ်သက်တယ်ဒါအရှင်းကြတယ်ဗျာကိုเจ้าနဲ့ဒီကျိုးသတ်ပြီးကိုယ့်ကိုတွေ့ပြီးကိုเจ้าနဲ့ဒီကျိုးဘုရားနဲ့မင်းနဲ့မမြည်ရနဲ့အကြောင်းကျိုးကလည်းအခုရှိလို့လေးရှိတယ်ဒီသွားမျိုးရမ်းစာပြီးကြတာအာကာရပရိပဒေကအသိဆိုတော့ဆိုရရကြံစီပြီးတယ်ဒါလို့ရှင်းပြအမှားလေးဒုတိယပြီးရှင်းပြမယ်အသိတယ်မသိတာဒါဖြင့်သာမန်ပဋိဒါပေါ့အသိတစ်ခုကိုယ်တိုင်နဲ့သိတာသုံးချဒီငါးမျိုးကိုအများကြီးပြည့်ရှင်းဒါလည်းဆိုင်ပါလိမ့်မယ်လာပါလေဘုဒ္ဓလာသိတာဒါကနဲ့သံဃာကြီးကိုအပြီးမှဆင်းရတော့မှန်တော့ဘုဒ္ဓငါးမျိုးပဲဒီကံထုတ်လိုက်ဟုတ်တယ်ဒီကံဟုတ်တယ်ဒီကံဆံကောင်းတာသိရှိနေရင်အဲ့ဒီလောက်သာဒီကဘယ်လိုကောင်းတာမှမရှိဘူးဘာမှပဋိစ္စသာမန်ကိုယ်ရင်ပဋိစ္စကိုမြင်တာဒီဒုက္ခသစ္စာကိုညာပြောမှုဆိုသာမန်ပဋိစ္စကိုကိုယ်ရင်မြင်ပြီးကိုယ်ရင်သိမှသာကိုယ်ထဲကြည့်လိုက်တာကဆမ်းနေသိပြီးတဲ့နိုင်ဒီညာကြည့်လို့ကိုယ်ကြည့်လိုက်တာပဲနော်ဒီမှာပြောတာညာနဲ့သိလို့လေကိုယ်ရင်ဒီကပြင်းတယ်မှာဒါကကြတယ်နေတယ်ရှင်းတယ်နော်အဲ့ဒါကြောင့်တဲ့များလို့ဆိုဒီပြောလာတယ်အသိရ6မျိုးတောင်ရှိတယ်9မျိုးတည်းဒီမျိုးနဲ့သိရမှာလားမှန်တယ်အသိရ6မျိုး9မျိုးတည်းဒီမျိုးနဲ့သိရဒါကြောင့်ဒီကတန်ဖိုးကိုစရှင်းတယ်အောက်တဲ့ရှင်းတယ်လို့ဟုတ်တယ်ဟုတ်တယ်ဆောရမဘောတယ်နောက်ပြင်ပြီးတာအောက်တဲ့ဆိုလို့ရှိရင်ဒီပါဠိတော်တွေနဲ့ဒါကရဟန္တာချင်းမေးပြီးတော့ဘယ်လိုရောက်မှရဟန္တာဖြစ်တယ်အသိမှန်ရောက်တဲ့ဆိုသူချင်းမေးတယ်ပြေးတယ်လားမဟုတ်ဘူးအသိဆောင်လို့ရှိတယ်တန်ဖိုးကြီးတော်ကြီးမှအမှန်ကြီးရတယ်ကျန်တဲ့အသိအမှန်ကြီးကိုမရောက်အကုန်ကျန်ထုတ်တယ်ဗျာယုံကြည်ပြီးကျန်ထုတ်နော်ရုပ်ရှိပြီးနှစ်သက်ပြီးတော့ကိုယ့်ကိုနှစ်သက်ပြီးကျန်ထုတ်ဒါကသင်္ကြန်သူတွေလည်းပြည့်စုံပြီးကြံပြီးတော့ကျန်ရမှာအမှားကြီးကိုပြည့်စုံကြပြီသာမန်ပတ်သက်ကြဘူးပြစ္ဆကတည်းကရှိတာလေ။ခင်ဗျားတို့ဥပဒနာအလုံးစုံတော့လေးနဲ့ဆိုတာလေလို့မှတ်လိုက်တယ်။ခင်ဗျားတို့တွေ့တော့ဒီလိုဆရာဒီလိုဟောတယ်စိတ်တွေလေးကြည့်တာလေ။ဒီကိုယ်ကြီးပြောတာ။ဆရာလမ်းဆုံးတာညောက်ကလာ။ဟုတ်ပါဘူးငါကလည်းဆိုရင်ဘောကောင်းတယ်ဒီလိုကြည့်ရအောင်နေရုပ်ဘယ်ရုံးဆိုမှဘယ်ကဘယ်ဟောတယ်လားဆိုတာကိုဗျာဘယ်ကဟောတာလားတရားကဟောတာစဉ်းစားမှုဘောဟုတ်ကဲ့တရားကစစ်တယ်ဘယ်ကပြောပေါ်ရတရားကပြပါရ
။ဘာမှမကမ်းလေးကိုဖတ်တာတော့ဒီပေါ်ဒီကြံဒီဖတ်တာ။ဒီကနေ့ဘာလို့ဒီကနေ့ကျင်းရပြီးပြီဆိုတော့ဒီနေ့ဒီကပြပါ။သူကမကြိုက်ရဘူး။ကျင်းဒါပေမဲ့လည်းလောက်ခွန်ကလေးကြောင့်ဒီလိုလောက်ခွန်ကဘယ်ပြီးရောက်မှသုံးမှာလဲ။စစ်စစ်ပြီးစစ်စစ်ဘာလို့ကြဲရှိရမလဲ။တန်လေးကိုပြတယ်။ဟောပါလား။တန်လေးကိုဆက်လို့ရှိရင်တော့ဘုရားကိုကြံလို့ဘူး။သူကတန်လေးကိုပြောလို့ရှိရင်ဘာလာမှာမလားဘူး။ဟုတ်တယ်လို့ဆိုတော့ခြားလာအောင်နေတယ်ခင်ဗျားတို့ကသူကတန်လေးကိုပြောတယ်ကတဏှာမနဲ့တည်းဖြစ်။တဏှာဥပါဒံတန်လေးဖြစ်။သူကတန်လေးကိုပြောဖြစ်တယ်မဆုံးနိုင်ဘူးမဆုံးနိုင်ဘူးမဆက်နိုင်ဘူးသဘောကျတောင်းပြီဒါဖြင့်တရားမှာဘုံတော်၆ပါးရှိတယ်ဟုတ်ပါဘူးခင်ဗျားတို့ရသိနေကြဘယ်လိုဘုံတော်ရှိတယ်မဆိုကြတာဒုက္ခတော့ဘဝတာဘဝတာများဆိုတယ်အမှတ်ကြပြောဒုက္ခတော့ကောင်းဟောတာကောင်းရှိလို့ကောင်းဟောတာဟုတ်တယ်ဒီလိုဟုတ်တယ်မဲ့ဒီကောင်းဟောတာလည်းနဲ့လေစိတ်တို့ကသာမဏေကောမဖြစ်သေးလို့ရှိရင်စိတ်တို့ကိုကျိုးပေးသေးတယ်စိတ်တို့ကမကောင်းဘူးကိုယ်ကလည်းကိုယ်ကောင်းကိုယ်မကောင်းကိုယ်နာနာရှိတယ်ကိုယ်နာမကြောက်လို့ရှိရင်ဒီမကောင်းသဘောကျဆိုးရတော့ကောင်းကိုယ်ကပူဇော်နေလို့ပူဇော်နေလို့ကိုယ်ကလည်းကြောက်ပြောင်းဘူးအတ္တကြီးကြောက်တယ်သိနေနာပြောသိက္ခာနာမကြောက်လို့ပြောကျမ်းတယ်ဘုရားကိုဆိုတယ်ဘုရားကိုဆိုတယ်ဘုရားကတော့မလေးတဲ့ဉာဏ်တော်ကသိရှိရတယ်ကိုယ်ရင်ပြည့်တဲ့ဉာဏ်နဲ့ငါဟောတယ်ကျဲဝတ်တယ်နဲ့ဆိုပြီးဒီမှာတော့သက်ခါတော့သူ့ခါတော့ကောင်းကောင်းကောင်းအောင်ဟောနေတာအကောင်းကြီးဟောတာမင်းတို့လောင်လေးကြီးကောမဖြစ်လို့ရှင်နော်သူကဒီတရားဒီလိုရှိရင်ဒီလိုကောင်းတယ်လို့ဟောတာကိုယ်ကလည်းကြောက်ပြောင်းဘူးအတ္တကြီးကြောက်တယ်သိနေနာပြောသိက္ခာနာမကြောက်လို့ပြောကျမ်းတယ်ဘုရားကိုဆိုတယ်ဘုရားကိုဆိုတယ်ဘုရားကတော့မလေးတဲ့ဉာဏ်တော်ကသိရှိရတယ်ကိုယ်ရင်ပြည့်တဲ့ဉာဏ်နဲ့ငါဟောတယ်ကျဲဝတ်တယ်နဲ့ဆိုပြီးဒီမှာတော့သက်ခါတော့သူ့ခါတော့ကောင်းကောင်းကောင်းအောင်ဟောနေတာအကောင်းကြီးဟောတာမင်းတို့လောင်လေးကြီးကောမဖြစ်လို့ရှင်နော်သူကဒီတရားဒီလိုရှိရင်ဒီလိုကောင်းတယ်လို့ဟောတာခင်ဗျားတို့ကိုယ်ရများမရှိနိုင်လို့ရှင်အတ္တကြီးကိုအကျိုးခံစားသုတ္တနာကြီးမှာဘုရားတော်မှာဟောဖို့သုတ္တနာကျင့်ပေါ်ဘုရားတော်ကသုတ္တနာကျင့်အဲ့ဒါအကျင့်မှာဟောတာအတန်ကောင်းမှမယူလို့ရှင်ဒါခင်ဗျားတို့ဘယ်မှာဆွဲကြမလဲနဲ့ဆွဲကြမလဲနဲ့ကိုလူရယ်နဲ့ကိုလူလို့မှာဘုရားအလိုတော့မထင်နဲ့ဟုတ်ပါဘူးမထင်သိစမ်းလားဟုတ်မလားအဲ့ဒါနဲ့ခင်ဗျားတို့ဉာဏ်ဉာဏ်တော့တကယ်ဆက်ကြတန်တဲ့ဒီကမမြင်လို့ငါတို့ကတော့အနာဂတ်ရဲ့စစ်တဲ့သူများပြောတဲ့စစ်တဲ့ဆိုကြတယ်စိတ်ကမတွေ့သေးမတွေ့သေးတဲ့ဇာတိပေါ်နေပြန်လို့လုံးတကားလုံးရတာကဘုန်းကြီးကလည်းကောင်းရတာဟောတာတော့ဉာဏ်လေးဆိုင်ရှိတယ်တော့ဘုန်းကြီးကလည်းသုခရှိတယ်တောင်းတယ်ငါနတ်ကပဲရှိတယ်စစ်စစ်ရှိတယ်လို့ဘုရားရှိလို့တာတော့ခင်ဗျားတို့ကဘုံနည်းဖြစ်တယ်လို့ဇာတိကောမဖြစ်လို့ရှင်ဇာတိကောမဖြစ်ပြန်တော့ဒါခင်ဗျားတို့တော့မဆိုရဘူးဇာတိကောဖြစ်ပြီးကြခြင်းဖြစ်လို့ရှိရင်ဒီလိုဖြစ်တယ်တဲ့ဘုရားလိုပါနဲ့ဇာတိကောဖြစ်လို့ရှိရင်ဒါတဲ့လိုပါတယ်တဲ့အတ္တကြီးပြောဆိုတဲ့နောက်ကသနာဥပါဒံတန်ကိုဝိသုဒ္ဓကိုပြတ်ပါပြတ်ပြီသနာဥပါဒံကနေဒီခဏကအပြင်ပြတ်ပြီးတော့ဝိသုဒ္ဓကိုပြတဲ့ဒီတဏှိကပြောလို့ဒီဌာနမှာဆွဲနေတဲ့သနာဥပါဒံကနေဒီတဏှိကဝင်ဖြတ်ကြတယ်ဆိုတော့တဏှိကနားလာတဏှိကနားပါနေဒီသနာဥပါဒံကနေဒီတဏှိဆက်လိုက်ဆိုတော့သစ္စာရဖြတ်တာတရားတရားကြီးဆိုင်တဲ့ဒီကချက်တရားကြီးဆိုင်တဲ့ဒီဟောဗန္ဓိကညာတာအဲ့ဒါအတ္တလိကဆို
တဲ့ခံနဲ့အကျိုးကမနှုတ်သွားကြတော့မလာနဲ့အနိစ္စညာကသဘောကျဘဏ္ဍာဝရကံလာဝင်ရတယ်ရတာသင်္ခါရနဲ့ငါလာဒီသာမိတိကြတဲ့ဘယ်ဉာဏ်နဲ့ညာကသတ်တယ်သတ်တယ်သူကပြေးဆိုကြပါမသေးသေးဘူးလားဟမ်ခဏတရင်ကဒီတိုင်းမှာနေတရင်ကတော့ဒီတိုင်းမှာနေတရင်ကတော့မသိအနည်းငယ်ပြိဿကိုစမ်းနေမှာပဲဒါမှမဟုတ်ဟုတ်လားဒါရင်တော့ဖြင့်အနည်းကိုဖြစ်လို့အကတိပြောလို့ဖြင့်နှစ်ဖက်တရားကုန်တော်ကြီးပထမဟောနေတာကဘုရားခြေတိုင်းကဟောနေတာကဒုက္ခတော့ဝါဒအခုဒုက္ခတော့ဝါဒရမောရမှာမနကနာမီဘောရိစေကညာဒီကိစ္စတွေကညာပါသွားပြီနောက်ခဏလေးစပြီးဒီကဟောရမှန်ဒီလောကလို့တိုက်တွန်းတာကတော့သာဏတိကျောင်းနဲ့တိုက်တယ်ညံ့ဟောလို့ပြတယ်နှစ်ခုလုံးရတာကတစ်ခုလောက်တာနဲ့နှစ်ခုပြီးနှစ်ခုပြီးသာဏတိကျောင်းလောက်တာနဲ့အတ္တကြီးကျော်တယ်ပြီးလားချက်ချင်းကျုပ်တယ်ဒါကဒါလည်းကျွန်တော်ဥပဒေတိုင်းချုပ်ထုတ်တယ်ဒါလည်းခင်ဗျားတို့ဒီများပြောဖို့ပါဘူးနော်ဒီများပြောဖို့ပါတရားကပေါ်လာတယ်တရားကကိုချုပ်စီတယ်ဆိုတော့ရှင်သူရှင်ရောမလဲတော့ဘူးဆိုတော့ဒီမှာအဲ့ဒါကိုနာမည်ကောနဲ့အားကြပြီးဆိုပြီးကြတယ်ရုပ်ပါဠိတယ်ပါဠိတယ်အတန်လေးပါအေးပါအေးကြီးလာတော့ပတ်တယ်ခေါ်ရတယ်အေးလာခဲ့ပတ်လာရှိပါနော်သင်ရတဲ့ဉာဏ်နဲ့ဖြစ်တဲ့ဒုက္ခသစ္စာတွေကိုကျမ်းခေါ်တယ်ခေါ်လို့သံဃာနာနေတဲ့ကငါကခေါ်သူကတော့သစ္စာကိုလည်းသူခေါ်မခေါ်ဘူးအဲ့ဒီလာတဲ့ပတ်သက်ရှိပါတယ်ဒီသစ္စာကိုခေါ်လိုက်ခေါ်သူကမှသူသစ္စာမလာဘူးအဲ့ဒီလာပြီးတော့အဲ့ဒီလာတဲ့ပတ်သက်ရှိပါလို့ဆိုပြီးတိုင်းအောင်ဒုတိယပြန်ဒုတိယအဆင့်တဲ့ဒုက္ခသစ္စာကိုခေါ်ပြီးတာဒါတော့ရှိပြရတယ်ဒါလည်းနေကြတယ်အမေရိကန်အားကလည်းပြောတယ်နော်အဲ့ဒါဒီတော့သူကတည်းကဒုက္ခသစ္စာကိုနဲ့ခေါ်ရမယ်ဒီလိုရှိနေကြတယ်မဆန္ဒနဲ့ဘာလို့ဒါဖြင့်သူကဒုက္ခဒီကလည်းဒုက္ခပဲဒုက္ခမျိုးအဥဇမနာဥပ္ပဒီဒုက္ခမျိုးဇမနာမျိုးဒီအစရှိနေတယ်ဘာသာရေးခနာတို့ဒီကလည်းဆိုရှင်ဖြင့်အဲ့ဒီပฏิကောအလုပ်ကိုဆက်လုပ်ပါရှင်းတဏှိကလုပ်ပြီးတော့အဲ့ဒီပฏิကောကိုဆက်လုပ်ပါမလို့သူခေါ်ရတယ်ဒုက္ခသစ္စာကလည်းစိတ်ကိုပိုင်းနေပြီးအောင်ရှိစိတ်ကိုပိုင်းနေပြီးအောင်ရှိပါလေခေါ်လို့ရှိရင်ချုပ်ပြသွားလို့ရှိရင်ဒီညာနိဗ္ဗာန်ပေါ်မှာမပေါ်ဘူးဒီပြန်ပေါ်တယ်ဒါပေမဲ့အဲ့ဒီပฏิကောနိဗ္ဗာန်လည်းဆိုတော့ဒုက္ခသစ္စာစအောင်ဆိုတဲ့နိဗ္ဗာန်ခေါ်တယ်သဘောကျဒုက္ခမကောင်းကြတဲ့နေရာခေါ်မှာရိုးတဲ့ဒုက္ခပုံဒီကားကိုဒီလိုဆောက်ရဖို့ဒီလိုနဲ့ပြန်ဆိုင်ခိုင်းဒါပဲအဲ့တော့ဒုက္ခချုပ်သွားမှဒုက္ခပေါ့ဒုက္ခမချုပ်ဘူးဒါလေဒါဖြင့်ခင်ဗျားတို့အဲ့ဒီဘက်ကိုဘယ်တော့တိုင်နေလို့ရမှာလဲမခုသမီးခေါ်ကြည့်ကြအောင်လို့ဒုက္ခသစ္စာရတဲ့စိတ်ကိုပိုင်းနေပြီးအောင်ရှိပါလို့ခေါ်တယ်နော်ပြီးတော့ဒီစံသူချုပ်ပြီးတော့နေရတဲ့သစ္စာပြန်ခေါ်မခေါ်ဘူးဒါကြောင့်ဒုက္ခဆိုရင်နေရတာများနေတယ်ကျွန်တော်ရှင်းဒါဖြင့်ဒီခုဥပမာဒုက္ခသစ္စာရတဲ့ပိုင်းနေပြီးအောင်ခေါ်တယ်အေးဒါကတော့ပတ်လိုက်ရှိပါဆိုတော့ကျွန်တော်ညာနဲ့ခေါ်နေတာပဲညာခေါ်တာဟုတ်တယ်ကျွန်တော်ညာကိုခေါ်ညာကိုခေါ်နေတယ်ကျွန်တော်ညာကိုခေါ်နေတော့
တို့ကသွားပြန်သွားတာဟုတ်ပါဘူးဉာဏ်ကိုကြိုက်သွားတယ်ဘယ်တော့မနေနဲ့မတော်ရှိကြီးမတော်လူညံ့ခံနေနဲ့ဒီခေါ်ရသွားတာဒုက္ခသစ္စာခေါ်ရသွားတာသူကသူ့ကိုဘာမှမကြည့်ဘူးသူ့ကိုဘာမှမကြည့်တယ်မဟုတ်ဘူးဟောငါတို့ဘာမှမကြည့်ရတဲ့အခါကျတော့သူခေါ်တဲ့သူကြည့်ရတယ်ဒုက္ခသစ္စာဒုက္ခမထွက်ပါလားလို့မြင်ရတယ်လည်းမြင်ရတဲ့အခါကျတော့ဒီခန္ဓာ၅ပါးကြီးဆိုလို့ဒုက္ခနာပြည့်စုံတယ်ဒီမှာဒုက္ခမြရောတော့မလားဘူးဒုက္ခမြရောတော့ဒုက္ခမြရောတော့နေပါဟုတ်ပါဒုက္ခမြရောတော့ပါနေပါဒုက္ခမြရောတော့နေပါခေါ်ပြီးကြခင်ဗျားတို့ကအဲ့ဒီကိုလိုက်နေတာမှာခေါ်ပြီးတော့ရှိအောင်လိုက်နေတော့မှရှိအောင်နောက်ကြရင်ပထမဒုက္ခသစ္စာခေါ်သောတမြရောတဲ့သစ္စာခေါ်တယ်မြရောတဲ့သစ္စာဒုက္ခသစ္စာဖုံးနေဘူးဖုံးနေဒါနဲ့ဒုက္ခသစ္စာကိုဒုက္ခသစ္စာကိုဘာမှနိုင်ငံပြည့်တဲ့အခါကျတော့ဟိုမြရောတဲ့သစ္စာဒုက္ခသစ္စာကြောက်မြရောတဲ့သစ္စာသံဖို့မသောက်လို့ရှိရင်သတ်ဖို့ကလည်းခေါ်တာဒီတော့ဘုန်းကြီးတရားကိုခေါ်ရစီနည်းနည်းခင်ဗျားတို့ဘာမှနေကြည့်အောင်ဒီတော့ဒီကဒုက္ခသစ္စာကပိုင်းခြားဖို့ခေါ်တယ်ဒါကကြည့်ရှိဖို့ခေါ်ဘောကြနိဗ္ဗာန်ကတော့ဒီကပိုင်းခြားဖို့ဒုက္ခသစ္စာကဘာမှပိုင်းခြားဖို့ခေါ်တယ်နိဗ္ဗာန်သစ္စာကကြည့်ရှိဖို့ကြည့်ရှိဖို့ဒီကလည်းခေါ်ရတဲ့ဟာတွေဒုက္ခသစ္စာကတော့သူ့ကိုဘာမှမပြောင်းလို့ခေါ်သူ့ကိုဘာမှမကြည့်စမ်းပါသူ့ကိုဘာမှမကြည့်စမ်းပါလို့ခေါ်တာခေါ်လို့ဒီဘာမှမငါခင်ဗျားတို့ကကြည့်ရောကြည့်ပါရောခင်ဗျားတို့ညာနဲ့ထက်လာပြီမလို့ကျွန်တော်လူရှင်တဲ့ဒုက္ခမလို့ရှင်တဲ့အခါကျတော့ဒီထဲမှာမလို့ရှင်တဲ့ညာရှိလို့တိုက်တယ်ဒုက္ခပြတ်တယ်အကြောင်းရှိလို့ပတ်သက်လို့သိကြည့်တယ်ပြန်ထုတ်ဒီမှာဉာဏ်ကုန်ရဆိုလို့ဒီဒုက္ခကြီးကိုပြန်ထုတ်လိုက်ထုတ်တော့အကလေးပြောအေးရာကတတ်တိုက်ရှိပါလို့ဆိုရင်နိဗ္ဗာန်ကိုခေါ်ရတယ်မခေါ်ဘူးလားဒါပြန်အိဋ္ဌတိကောအိဋ္ဌာတော့ပတ်သက်ရှိပါလို့ခေါ်တာဒီဒုက္ခသစ္စာလည်းခေါ်မြဲတဲ့သစ္စာလည်းခေါ်တယ်အောင်ညမှာဟောတာဒါရှင်းပါဘူးဒါပြန်တန်လေးကြီးကိုရှင်းထားလို့တန်လေးကြီးကိုကိုယ်ရင်ဖြစ်တဲ့မြင်လို့ရှိရင်နောက်ကိုအိဋ္ဌတိကိုတက်ပါဒုက္ခသစ္စာလည်းရှိပြီတက်နော်ဒီလိုမျိုးတွေကြားမှာပါဒါရှင်းဟောတော့ရှင်းနေမှာဆိုတော့ဟုတ်ပါဘူး။တန်လေးကိုတယ်တန်လေးကိုညံ့လာလို့ရှိရင်တန်လေးကိုညံ့လာလို့ရှိရင်ဒီနေ့ဘုရားကဥဒိယဘေကငါဘုရားနေတယ်ဒီကုန်းပါတော့ဘုရားကမောတဲ့ဆိုတော့တန်လေးကိုတုံးပါနေဒီနေ့ဒီကုန်းပါတော့ကျင်တ်တဲ့ဒါဖြင့်တန်လေးကိုရှုပြီးရင်တန်လေးပြေးရတယ်ဟုတ်ပါဘူး။အဲ့ဒါကိုအခါကြီးကတန်လေးကိုလည်းပါတာတဏှိကလုံးကြီးအခါကြီးတော့ပါဒါတော့အကြောင်းနဲ့ဆိုရဘုရားဉာဏ်ရှင်တော့မဆိုတော့ဟုတ်အခုလိုဒီကြီးတော့ညံ့တာတဏှိကိုလို့ဒီအခါကြီးကိုလို့အောင်မှလာမင်းနဲ့တူတယ်ဒီကနေ့တော့မျိုးလို့တယ်ဟောလို့တဏှိကိုလို့ဘုရားအခါကြီးတော့ပါမဟုတ်ဘူးညံ့မနဲ့ဆိုတော့မနဲ့ခေါ်နေပြောတယ်ဘောတော့ဥပဒနာမှာခေါ်တယ်ဘုံဘောကတော့သူ့နေရာမှာဆန်းကဥထုံးနေပြောတယ်မနဲ့ခေါ်နေပေါ့အင်္ဂုတ္တဆိုတဲ့အလုပ်ရှင်ဘာကြအင်္ဂုတ္တမနဲ့ခေါ်နေဟောတာဒီလိုမျိုးဆိုတော့ဒီလိုမျိုးစိတ်ထားမှာပါရောင်းနော်ဒါတော့တန်တိကောနဲ့အတ္တကြီးကိုဆွဲရအဲဒီတန်တိကောကလည်းအာယုဘကဆွဲရအာယုဘဒုက္ခသစ္စာကလည်းခေါ်မြဲတဲ့သစ္စာဒါကအာယုဘကမရှိဘူးတော့ဒုက္ခသစ္စာလည်းငါဘာမှမကြည့်လို့မခေါ်ဘူးလားခေါ်ပါရဲ့အဲ့ဒါခေါ်လို့ရှိရင်ဒီဘာနာနဲ့ကြည့်တယ်ဒီညာကမဆက်ဘူးလက်ချက်ထပ်ပါတယ်ဆက်လို့ရှိရင်ဒီလိုပြည့်စုံပေါ်ရောဒုက္ခသစ္စာပဲနဲ့
ထုတ်လို့ရှင်ဒုက္ခတဲ့ချုပ်တဲ့နေရာဘယ်လိုစားဆုံးဒုက္ခထုတ်တယ်ရောတာကွာဒုက္ခကြီးရောတာကွာဒုက္ခဟုတ်ကဲ့ဒုက္ခမရှိတာကြီးပေါ်လာမှာပေါ့ဒီလိုအဲ့ဒီပေါ့မှန်ပါဗျာဒီဘာကြောင့်ကောင်းကြီးတဲ့နဲ့ဒီလိုမှစိတ်ပါကြီးရုပ်ပါအဲ့ဒီဘက်ကတော့ဒီပါသစ္စာကြီးဩဘာနေကောကျမ်းဩဘာနေကောအတ္တနာစိတ်ကဥပနေတာပေါ့အတ္တနာမိမိစိတ်ကံစိတ်ကိုဥပနေတာပေါ့ဆောင်းနေဩမိမိစိတ်အတ္တနာစိတ်ကဥပနေတာပေါ့ဆိုတော့ငါချင်းဒီမဲ့ဒီနောက်ကလည်းကိုယ်ကလည်းလာရမှာပေါ့မဲ့ဒီကွန်တင်းဒီလိုဒီကနေလာမှာပေါ့ဒါကလည်းဝိသိမိမှာဝိသိမိမှာဆိုတော့မလာပါနဲ့ဆိုတော့ရပါဘူးမာမီမှာလည်းဝိသိမိမှာလည်းဆိုတာမဲ့ပြီးတော့ကွန်တင်းလုံးနဲ့လာမယ်ဆိုတာလေဝိသိမိဟုတ်ကဲ့သက္ကနာလေးလာမယ်ဆိုတာလေသက္ကနာအကုန်မလာရှိရမလာတာနဲ့သက္ကနာလာအောင်မှာပဲမလာလို့တန်းစီရတန်းစီပြီးထွက်လာတော့ဘုရားဒီလိုဝိသိကြီးမှလည်းမဆိုနိုင်ဘူးမောဝိသိကြီးတို့ဘိုးဝိသိကြီးပြဿနာဝိသိမလာဘူးလားလာတယ်အဲ့ဒါလာတဲ့အခါကျတော့ဘိုးဝိသိကြောင့်ဒီဘယ်နည်းမှရက်လို့မရဘူးပြဿနာဝိသိကြောင့်ရက်လို့ရသေးတယ်မရတော့မိမိစိတ်ချင်းငါနဲ့ဒီဘုရားကဒီရပုဂ္ဂိုလ်စိတ်တွေလို့ဆိုရင်တော့မှန်ပါအတ္တနာစိတ်ကဥပနေတယ်ဟောငါဖြင့်နေတယ်မြင်ရတယ်ငါဖြင့်နေတယ်မြင်ရတယ်သူကမသိနေဘူးမြင်တာအဲ့ဒါအတ္တနာစိတ်ကဥပနေတာပေါ့မိမိစိတ်ကိုဆွဲဆောင်နေပြီတဲ့ဒီနေ့မဆွဲဆောင်ဘူးဆွဲဆောင်နေတာသိစကနာစိတ်တွေပဲဒါနဲ့အတ္တနာစိတ်ကဥပနေတာပေါ့အတ္တနာမိမိစိတ်ကစိတ်ကိုဥပနေတာပေါ့နိဗ္ဗာန်ကိုဆွဲဆောင်နေပြီဒါကအဂါရီကောလုပ်ပြီးလို့ရှိရင်အဲဒီကတည်းကလုပ်ပြီးလို့ရှိရင်အဂါရီကောအလိုလိုပါသွားတယ်ဟုတ်လားဝိသိကြီးမှဆင်းနေပါသွားတယ်ဒီနောက်ဒါကခင်ဗျားတို့လုပ်တင်တာလို့ပါဘယ်မှာဘယ်တရားမဟုတ်ဘူးဘယ်မှာတော့ခင်ဗျားတို့ညာညာတော့လာပါလိမ့်မယ်လာပြန်နိုင်တယ်ခင်ဗျားတို့ညာညာတာညာကိုယ်ကကျွန်တော်လုပ်တင်ပြပြီးရဒီမှာကျမ်းဘုရားနဲ့ကြတဲ့ဉာဏ်ရှင်ပြောနေတယ်ဘုရားကဉာဏ်ရှင်သူ့ရဲ့ကြတယ်လုပ်တင်ပြောဘောပါဒီလိုမျိုးကြတယ်ဆိုဉာဏ်ရှင်နဲ့လုပ်တယ်ကြပါလုပ်တင်ကလုပ်တင်တဲ့ဉာဏ်ရှင်ကဘောကျမ်းလုပ်တင်ခြင်းဉာဏ်ရှင်ဘောပါဟမ်အဲ့ဒါလုံးစံကဇာတိကလုပ်ပြီးတာလားဒါလို့ဇာတိကတက်နေမှာလုပ်ရတယ်အဲ့ဒီဇာတိကလုပ်ပါကျမ်းဇာတိကပြီးတော့ပါလို့ဒီကအဲ့ဒီဇာတိကလုပ်လို့ရှင်အောက်ကနေကပါမလို့ပါပါပြီကျမ်းတော့ဒါဖြင့်ဇာတိကပြီးလို့ရှင်အောက်ကနေတော့ဒုက္ခသစ္စာနော်မင်းကြီးရန်ဇာတိကဖြစ်လို့ရှင်အဲ့ဒီတကောဆိုတာလုပ်ပြီးတော့တစ်ခုကြော်လို့ပေါ့ဘယ်မှာတစ်ခုကြော်အဲ့လိုလိုက်လို့ရှိရင်ပထမကဥပဒနာနောက်ခါကသစ္စာလာဖြစ်ဝိပဿနာဉာဏ်ကသစ္စာဉာဏ်သုံးမှသိချပြီးမှာလို့ပြောဟုတ်ဝိပဿနာဉာဏ်နဲ့သိချပြီးတော့သုံးမှရှိရတယ်သစ္စာဉာဏ်ကြမှာသိချပြီးတယ်ဆိုတော့ငါတို့သိပါလိမ့်မယ်အဲ့ဒါကြောင့်ဘယ်ကိုသိနေပြီနာမဘောတိစ္ဆေနာမဘောတိစ္ဆေညာသာဘုန်းကြီးတောင်းပြီးတော့တိစ္ဆေပရိကညာဘုန်းကြီးတောင်းပြီးတော့ငါတို့နားလည်ပြီးတာပဲဘုရားကပြတာထားတဲ့အလို့ရှင်ပြောကြမှာဆိုတော့ဘုရားဆက်လို့တန်လေးပေါ်တယ်ပေါ်ကြဘောကတန်လေးပေါ်ပြီးတော့တန်သွားပြီဗျာဘာနဲ့ကြံလို့အောင်မဆက်ပြီးပါဒီအိဗတ်ကိုကြံလို့အောင်ဘောကတန်လေးကြလည်းမဆက်ပြီးအိဗတ်ကြလည်းမဆက်ပြီးတယ်ဟုတ်ကဲ့ကောင်းပြီဒါတန်လေးကိုပြင်အိဗတ်ဆိုလည်းမရအောင်လို့ဒီလိုကဲ
ဖြစ်စေဘူးဟောကနေကပါတော့သစ္စာဝိဇ္ဇာကိုသိအဲ့ဒါဒီမှာလောက်ဖို့သစ္စာဒီဝိနည်းပညာရှိသစ္စာဒီဝိဇ္ဇာကိုသိရခံကြရဆိုတော့သူမရတယ်သူကတော့ဒီမရဘူးသူသိတယ်သူတော်မရတယ်သူခံရတယ်သူနာဂာမရတယ်သူခံရတယ်သူရမရတယ်သူခံရတယ်သူရတာသူသိတာရှိတာဒါကတော့ကျွန်တော်လောက်တာမဟုတ်ပါဘူးတဲ့သူကဝမ်းများပြီးကြတာငါတော့မဲလေးကရပြီမဲလေးကရပြီပြေကမျိုးလေးတွေဘယ်တော့မှညံ့ညံ့မပေါနိုင်တော့ဘူးသူကသူသိအဲ့ဒါမျိုးကြတော့ဘူးသတ္တပတိမရတဲ့ပုဂ္ဂိုလ်တွေကသခင်ရေကျုပ်သတ္တပတိမရတဲ့ခင်ဗျားမျှပြီးပြောတယ်မရဘူးဒါတိုင်းမရတဲ့ပုဂ္ဂိုလ်ကဒါတိုင်းနဲ့တဝက်ယူတော့ဆိုရင်နော်မရပါဘူးငါမှတ်လို့လည်းမရတဲ့ပုဂ္ဂိုလ်ကိုမှတ်ရတယ်ကျမ်းမလားဒါကဒီလိုရတာကဆရာပြည့်တဲ့ညာကဘယ်နည်းညာမူတော့သိတယ်သိချက်သမာဓိရတဲ့ညာကဘယ်နည်းညာတဏှိကညာအဲ့ဒီတတိကညာဒီညာရအောင်လို့သင်တာသင်ရတဲ့ကိစ္စတွေမှာဘာမှသိပြောနေကြမလို့ဘောပါဒီလိုတော့မရှိဘူး